မင်္ဂလာပါ Knowledge Box မြန်မာမှာကြိုဆိုပါတယ်ရှင်။ပြင်းရည်ချင်းဆိုတာကျမတို့ရဲ့ဘဝတိုးတက်မှုကိုအဟံအတားဖြစ်စေတဲ့အဓိကရန်သူတူပါ။ဒီနေ့မှာတော့ပြင်းရည်ချင်းကိုတက်တက်လုံးဆွန့်လွတ်နိုင်မဲ့နီလန်းဆယ်ခုကိုအနှက်ချုပ်ပြီးတစ်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။နံပါတ်1အချက်ကတော့ဖြစ်နိုင်ခြေရှိတဲ့ရီမန်းချက်ပတ်နိုင်တစ်ခုကိုသတ်မှတ်ဖို့ပါ။ပြင်းရည်ချင်းဟာမိမိရဲ့စွမ်းဆောင်နိုင်စွမ်းထက်ပိုမြင့်တဲ့ရီမန်းချက်တွေကြောင့်ဖြစ်တတ်လို့လက်တွေ့ကျတဲ့ခြေလှမ်းတွေကိုပဲလိုအပ်ပါတယ်။နံပါတ်2အချက်ကအောင်မြင်မှုတေးသေးလေးကိုနေ့စဉ်စုဆောင်ပါငါဘာလုပ်နိုင်မလဲလို့မေးခွန်းထုတ်ပြီးစာအုပ်တစ်လုံးပြီးအောင်ရေးဖို့ထက်တနေ့တစ်ပတ်ရေးတာမျိုးနဲ့ငါလုပ်နိုင်တယ်ဆိုတဲ့စိတ်ဓာတ်ကိုတည်ဆောက်ပါနံပါတ်3ကတော့ပုံသေးကားချလှုပ်ဆောင်မှုတွေကိုပြောင်းလဲပါရေးပန်းတစ်ခုဟာမစည်းစင်းပဲရပ်တန့်နေရင်ညစ်ပတ်လာသလိုပဲစိတ်နှလုံးဟာလည်းအတိအစားမရှိရင်အင်အားကုန်ခန်းသွားတတ်ပါရဲ့နံပါတ်4အနေနဲ့တင်းငယ်တဲ့အပြောင်းလဲလေးတွေပြုလုပ်ပေးပါစားပွဲခုနေရပြောင်းတာဒါမှမဟုတ်လမ်းချောင်းပြောင်းတာမျိုးကဦးနောက်ကဒိုပါမင်းထွက်စေပြီးအလုံးလုံးချင်းစိတ်ကိုဖြစ်ပေါ်စေပါတယ်။နံပါတ်5ကတော့ပျော်ရွှင်မှုကနေစတင်ပါ။ကြီးခဲ့တဲ့အောင်မြင်မှုထက်ပျော်ရွှင်စရာအသေးအမွှလေးတွေကနေစတင်တာကပြင်းရည်ချင်းကိုအနိုင်ရစေပါတယ်။နံပါတ်6မိမိရဲ့အသွေးတွေကိုစမ်းစစ်ပါ။ပြင်းနေတဲ့အချိန်မှာကိုဘာတွေးနေတယ်လဲဆိုတာကိုတတိရှိရှိစမ်းစစ်ဖို့လိုအပ်ပါတယ်။နံပါတ်9ပတ်ဝန်းကျင်ကိုပြောင်းလဲပါတဘာဝအလင်းရောင်ရှိတဲ့နေရာမှာနေထိုင်ခြင်းကစိတ်သက်သာခြင်းနဲ့အလုရှောင်ခြင်းကိုတားဆီးပေးနိုင်ပါတယ်။နံပါတ်10အခြားသူတွေနဲ့နှိုင်းယှဉ်ခြင်းကိုရှောင်ပါ။မိမိနဲ့မသက်ဆိုင်သူတွေရဲ့အောင်မြင်မှုနဲ့နှိုင်းယှဉ်တာကကိုယုံကြည်မှုပျောက်ဆုံးစေပါတယ်။နံပါတ်9မိမိကိုအလွန်ရွံတင်းချက်မထားပါနဲ့။တင်းချက်လွန့်ရင်အလုပ်လုပ်ရတာမပြောတော့ပဲစိတ်ဖိစီးမှုတွေများလာနိုင်ပါတယ်။နံပါတ်10ကတော့အလုပ်စာရင်းပြုလုပ်ပြီးတရားထိုင်ပါ။ဒါကအာယုံဆူဆိုင်မှုကောင်းစေတယ်လို့စိတ်ကိုငြိမ်သက်စေပြီးပြင်းရည်ချင်းကိုအနိုင်ယူဖို့ကူညီပေးပါတယ်။အနည်းချုပ်ရင်ပြင်းရည်ချင်းကိုအပိတင်နေုံနဲ့မပြောင်းနိုင်ပါဘူး။နေ့စဉ်အောင်မြင်မှုသေးသေးလေးတွေကိုစူးစောင်းခြင်းနဲ့သာဖယ်ရှားနိုင်မှာဖြစ်ပါရဲ့ရှင်။ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုရင် like လုပ်ပြီးတငယ်ချင်းတွေကို share ပေးဖို့မမေ့ပါနဲ့ဦးနော်။ Knowledge Box မြန်မာကိုလည်း subscribe လုပ်ထားပါအောင်ရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။